ယာပူဇော်ကြီးတရားအယိုးအသေးပြုကြီးတရားဖြစ်တော်မူကုန်သောဘုရားတရားသံဃာယတနာမြတ်သုံးပါအပေါင်းတို့ကိုယိုတိမြတ်နုလက်ဆုံးမို့၍ရှိခိုးပူဇော်ပုညောမန်ရှောကတော်ကြရသောသက္ကိသကာရဝပနာမကုသိုလ်ကံစေတနာတို့ကြောင့်မိမိတို့အတိအတိအာထုံစေအာထုံလတ္တဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ဉာဏ်သို့ကျေစုပြု၍နိဗ္ဗာန်ကိုကိုစီကိုငါမျက်မှောက်ပြုနိုင်ကြသောသူတော်ကောင်းများဖြစ်နိုင်ကြပါစေ။ကိုယ်စုအဟံပန္တိမြတ်စ
swapaya namo dukkha tissa ikhanda phin nanga zati shimashiya leibhuta do nyanswa yaumu ayo pyu yue garu garawa panama phin ji swa tada sikho bai asyam phaya bhuddhan daranam gissami dhamman daranam gissami sangham daranam gissami Dutiyami Buddham Taranam Gissami Dutiyami Dhammam Taranam Gissami Dutiyami Sangham Taranam Gissami Tatiyami Buddham Taranam Gissami Tatiyami Dhamman Taranam Gissami Tatiyami Sangham Taranam Gissami Tatiyami Payamya Sikatai Paya Chanda Peta Payamya Sikatai Paya Daya Sanda Dangamya Sikatai Paya Dombaya Dana Agoya Manja Pshitodi Agoya Du Nanenu Abu Kinemi Ate Seicha Anila Bawa Anye Shinodi Tarana Kamana Paripona Kaiso Panadipata Chanda Gwa Tsao Nangga
Tawamandanya Seya Jima Lokinja Vase Tawamandanya Yati Do Sise Chantama Makin Makwa Mayo Mayo Javadine Tawamandanya Tandali Obai Osa Shija Padaka Diganiro Pigere Padiro Apuniro Mingon Siyaro Ye Lengaye Mini Apuniro Vipatana Kwa Miyaya Chiye Pachun Ho Kain Diganilewe Vipatana Kwa Miyaya Achuli Ho เสียตมามญาสิกงคะเลลิงาลิโหพุ่นนี้โตตะเสพุ่นนี้โตปูโซจักเอาเนาะดิแต่มาพุ่นนี้โตณรงเตสินเนตะเดยอกีปกุญญาปาบาลิเมหุล่ะไกลสู้จิเอาเลสิคันดาเลสิคันดามะตเวตาเน นองลาบวะนองลาบวะมะต้องดะเนจองจะซวยพินอะเมมะเปียวิปัตตะนาวิปัตตะนาลีลาเจ็งเจ็งอาสัยนะกัง ชิจังมันมูโทดีตูอะกะโทดีโทดีตูกาอายุมันล้วยกติญญีวิปัสสนาญาณนี้ผู้นี้โตอเมยไม่เปลี่ยนนิดเดียวนิดเดียวเนี่ย จังสีสิ้นซ้ำณลงตวินปั้วมะเดปกกว่าดิบวชติยิงอายุเวอุมะล่ะเออปฐมอะยังกาไปกะลุตะดีตาเลสิขันธาบาโรมะตวยตาเนเตนองยะเมบวชกูเลยเออเลสิขันธามะตวยตาเนนองมาบวชมะต้องดะเน จ้องจะซวยพี่อเมยไม่เปียวิปัตตนาลีลาเจ็งๆอาสินกันพี่เจ้ามันหนูโทษที่ปูกาอายุไม่ล้วยบ่าวอายุมั้นกว่าพี่เด้เนาะอะแล้วดีวิปัตตนาปั้วยาละอโจญ้าล่ะสิอ้อมมาล่ะสิครับมาสิเราหนอถ้าจังบ่ล่ะพ่อนี่โด วิปัสสนาญาณวิปัสสนากุโธรีปွားญาณနိုင်တာလည်းပဲအောက်ခြေကကုโธรีရှိလို့လားမရှိလို့လားရှိပါဘူးအေးဒါနာကုโธรုတိလကုโธรုသမထကုโธรုရှိလို့ပွားญาณနိုင်တာနော်မရှိတဲ့ပုဂ္ဂိုလ်ပွားญาณနိုင်မှာမဟုတ်ပါဘူးအေးတခုနဲ့တခုကျေးဇူးပြုတာနော်ဒါကြောင့်မလို့ရှေးကတကယ်ပညာရှိသူတော်ကောင်းနေတာ ทานะเจซูหาตีละกูยะมาเด้เนาะทานะเจซูบะดุกูอ่ะมาละตีละกูยะเมตีละเจซูกะตมถตมาธิโกกูยะมาเด้เนาะตมถนึกว่าตมาธิเจซูกะปัญญาย่อกูยะมาเด้เนาะเอริจายเนาะลั่นล้วยผู้สิได้ล่ะ เอ้าบาสักขันธ์ก่อเออตู่ๆเว้เนาะปัญญาสักขันธ์ก่อบาสักขันธ์เนาะเอ้ถ้าจังบ่รู้วิปัสสนาญาณโกนิดๆๆปั้วเมียอ้าทุ่ดได้ปกติอายุมันล้วยบ่าวกติญญะบีเด้ลาเมบวะดุกติบวะไม่จอกอ่ะเนาะถ้า
ိုင်မယ်လို့မပွားများရင်တော့ရပါမလားမရဘူးနော်ကိုက်နောက်တကစူကြည့်သားမဟုတ်မိဆွဲလောင်မှာရေကိုတတ်တော်မရဖြစ်၏ပုံနိုင်ရှင်၍မေခင်တန်တေတည်မြဲနေအောင်မေခင်တန်တေတည်မြဲနေအောင်မသိခင်ကပြင်စင်တောင်းလျောက်မိမပြောက်နေချွေးပေါ့ယိုစီတေကနီမှမဖို့ရလေအပြီးမုတ်ချမေဖို့ရလေဟောဝိပဿနာဉာဏ်လေးကိုနော်နေ့စဉ်နေ့စဉ်စူးစမ်းပွားများအထောက်ထားတဲ့ပုဂ္ဂိုလ်ဟာတဲ့တေဂာနီလို့ထွေးပေါက်ရိုစီးအဲ့ဒီကြာမှာမိမိနှလုံးသွင်းဆင်ញင်ထားတဲ့ဝိပဿနာဉာဏ်ကိုမိမိတို့တကယ်ကိုပဲတမာတိကောင်းကောင်းဝရိယကောင်းကောင်းတတိကောင်းကောင်းနဲ့ပွားများလိုက်ရင်နဲ့ပါရမယ်အပြီးမုတ်ချပါတော့မေဖို့ရလေနေ့စဉ်နေ့စဉ်ဝိပဿနာဉာဏ်လေးသွားရင်လာရင်စားရင်တောင်းရင်ဟုတ်လားအလုံးမရွေးနော်နေရောမရွေးနော်အချိန်နဲ့အချိန်ကရွေးနဲ့နော်တရားရောတရားရွေးပြရဘူးမဟုတ်ဘူးတရားရွေးရအောင်မလားတရားလည်းမရအောင်တော့အဲ့ဒါလို့မိမိတို့တတိလေးနဲ့မိမိတို့အချိန်တိုင်းလိုလိုတခါတည်းဣရတ္တရာဘုရားလိုလိုပွားများတဲ့ပုဂ္ဂိုလ်ဟာတဲ့ကတိမြဲယုံနေမဟုတ်ဘူးเนาะတေဂန်ဤမှာအရိယာသောတာပန်အစိကစပြီးတော့ကိလေသာကြောင့်မကုန်နိုင်ဘူးလားဘုရားလက်ထဲတော့လည်းဒီလိုကုန်သွားတဲ့ပုဂ္ဂိုလ်ရှိတယ်เนาะအိုးတေဂန်ဤကမှကပ်ပွားလို့လေအများကြီးပဲမဟုတ်ဘူးလားအေးအဲ့ဒါကြောင့်မို့လို့မိမိတို့နေ့စဉ်နေ့စဉ်ဒီမဲ့ခင်တရားတွေကိုမမိမပြောက်တဲ့ပုဂ္ဂိုလ်ဟာတဲ့တေဂံဤအခါမှာအပြီးမုတ်ချမဲ့ဖို့ရလေဟုတ်လားတေဂံဤကောမရနိုင်ဘူးလားတိုင်းတေဂံဤအခါမှာအကြောင်းမလျော်လို့ပေါ့ကိစ္စမလျော်အကြောင်းပေါ်လို့မရသေးဘူးထားဖို့နဲ့နော်တိုင်းဆိုကြည့်ကြပါကိစ္စမလျော်အကြောင်းပေါ်၍မတော်တဆမေမယဥဘဝအစွန်တမလွန်ဝဲသူချွန်ကဲတောက်နတ်ကြီးရောက်၍မဖောင်းမပြာသောတာပန်အစီအမှန်ဖြစ်မည်မလိဝိပဿနာပွားကြိုးတည်ကဲဒီကနေ့တော့မရသေးဘူးထားအောင်နဲ့နော်ကိစ္စမလျော်အကြောင်းပေါ်ရင်နော်အဲ့ဒါကတော့ပါရမီတက္ခအာနေခဲ့လို့ပေါ့နော်အကယ်၍မိမိတို့မဲ့မရဘူးထာဝုန်နဲ့ဘဝအစွန်တမလုံးဝဲထူးချွန်ကဲတော့နတ်ပြည်ရောက်၍ဘယ်ရောက်လဲဒီစကားလေးကမြတ်ဗုဒ္ဓကိုယ်တိုင်ကိုပဲအင်္ဂုတ္တပါဠိတော်ကဟောခဲ့တာနော်အင်္ဂုတ္တပါဠိတော်ဟောခဲ့တာကိုဆရာသမားမြတ်လင်္ကာလေးဖြေချတာနော်အဲ့တော့နတ်ပြည်ရောက်တဲ့အခါကျတော့တဲ့ဘုန်းကြီးတို့
နတ်ဖြစ်တာနတ်သားနတ်သမီးဖြစ်တာကမှကြာသေးတယ်ဗျာဟုတ်လားအရိယာဖြစ်တာကအရင်လို့တော့မှတင်စားပြီးပြောတာနော်တကယ်တော့ဘယ်သူကအရင်လဲနတ်သားနတ်သမီးတာအရင်လေဘယ်ဟာအရင်တော့နတ်သားနတ်သမီးတာအရင်မဲ့နော်နတ်သားနတ်သမီးဖြစ်ပြီးတဲ့အခါကျတော့နတ်သားနတ်သမီးဆိုတာဘုန်းကြီးတို့ပဋိစ္စသမအင်္ဂါ၁၇ပါးတည်းဟာဟိုးစတုဋ္ဌအကွက်သေးကဇာတိရဲ့အောင်းတော့မပါရှိအဲ့ဒါဥပပတ္တိဘဝကိုလည်းနော်ဒါဘဝတော့ဥပပတ္တိဘဝဆိုတာလူကြီးကနေပြီးတော့သုတိစိတ်ကြသုတိစိတ်ဆိုတာနောက်ဆုံးသေးတဲ့စိတ်ပြောတာနော်สุติสิทธิ์จ้ะโลนาวซ้องเตยดาเนี่ยเดียวไปเนี่ยเวดอแลกูมาสัตว์มีสันโดแลกูบ่าโลมาปุ๊บดิวาสู่ไอ้ที่กูต้องรอนับปีตั้วนับตานับปีตั้วผิดตาหึล่ะแน่ๆเลยผิดตาละอจีผิดตาละอจีอีบ่าหึเต็มบ่ล่ะตะเพียตะเพียนับปีนับตานับปีสู่ว่าลุยลงตะเพียตะกาเรพุ่งนี่โหโหนาเลเลอเอาปล่อยเองต้วยเสร็จคลียะซะละบ่พุ่นเนาะตรุบมาตะคาเรตั้งพี่รอณตานะตะบี้ณตาซอยินพ่อจิโรเสียดอมะบาเปียวอะแต20อเสยอายุห่อล่ะณตะมีซอยิน20ปาวินจิอายุตะคาเรตั้งผิดตาเนาะเอ้ดิโลขึ้นไล่ตาเนี่ยเนี่ยตรุตะติแลอติแลยะเหรอฮะงาณปี่ยกนี่บาล่ะห่อล่ะเบลูกุตุริเยเบบัวยောက်တယ်ဆိုပြန်ကြည့်တာတော့ပြန်ကြည့်လိုက်တော့နတ်သားနတ်သမီးဆိုတာဘာညာရဒေဝစက်ခုညာတလောကလုံးကြည့်လို့ရတယ်နော်ကြည့်လိုက်တဲ့အခါကျတော့ဩငါလူပြည်တော့ဒီဥပဒနာညာဒီပွားခဲ့တာပဲလို့လည်းပဲတတိယကိုတန်းပြီးကောက်ပွားတာတဲ့နော်ပွားတယ်ဆိုရင်ဟောတန်းပြီးအဲ့ဒီမှာပဲချက်ချင်းဘာဖြစ်မလားလေသောတာပန်အစ်စ်ဖြစ်မယ်ဘာလဲလို့အဲ့ဒါကိုထူးချွန်ကဲတောင်းနတ်ပြည်ရောက်ရင်မဖောက်မပြန်သောတာပန်အစ်စ်အမှန်ဖြစ်ပြီဘာလဲလို့သောတာပန်အစ်စ်ဖြစ်ပြီမလိဝိပဿနာပွားကြိုးသည်ဟုတ်လားသိလို့ရှိရင်သူကတိပွားလဲရပြီနော်ရတဲ့ဘွားကအရိယာနဲ့တန်းပြီးတော့ပါတော့ဖြစ်သေးတယ်ဆိုတော့ဒီအလုပ်ကိုမလုပ်တဲ့ပုဂ္ဂိုလ်တွေတော့ရှုံးတာတော့နင်းနေလေးရှုံးတာလားတခက်တခက်အများကြီးရှုံးတာတော့ဒါပေမဲ့ဒီအလုပ်ကိုစိတ်ဝင်စားလို့ကနေတယ်မနေဘူးလားမနေတယ်နော်ဒီအတော့ကိုတကယ်အာယုံကြမ်းပြီးသွားရင်တော့လေနောက်ဆုံးပါဆိုလို့ပါတော့မဆုံးတော့ဘူးဟုတ်လား तू อ่ะတရားရဲ့ပစ္စုပ္ပန်အကျိုးကို तू อ่ะသိပြီနော်ဒါရင်အဲ့ဒါကြောင့်မလို့မနေ့တုန်းကလည်းဝိပဿနာပွားရတဲ့အကျိုးဘယ်နှမျိုးဘယ်နှမျိုး6မျိုးနော်ဒီကနေ့ဝိပဿနာပွားခြင်းရတော့အမြဲတမ်းပွားရင်သူကတိဘဝရမယ်နော်အေးသူကတိဘဝရမို့ဘူးယခုဘဝအနောက်ဆုံးပြီသေကံဤလေးမှလည်းပဲကပ်ပြီးတော့အရိယသောတာပန်မဖြစ်နိုင်ဘူးလားအကယ်၍အရိယသောတာပန်မဖြစ်သေးဘူးပဲထာဝရနဲ့သေရင်နတ်ပြည်ရောက်ပြီးတော့နတ်ပြည်မှာသောတာပန်အစ်စ်ပါတော့ဖြစ်နိုင်တယ်လို့မြတ်ဗုဒ္ဓကညွန်ပြတဲ့ဒေသနာရှိတယ်နော်ကဲအဲ့ဒါကြောင့်ယုံယုံကြည်ကြည်စူးစမ်းပွားများပြီးတော့ပါတော့အထုချာကိုင်စုံဣဒာမေပုံညာဘောဓိညာနတ္တာသစ္စယောဟောတုတိသရဏိနသဟအထင်းကသမဏဂတံဥဘောတရသီလံသာဓုကံကတဝါအပမဒိနသမ္ပါဒိတာThank you.
ယနေ့သာသနာတော်တက်ကတဲ့2558ခုနှစ်ကောသာတက်ကတဲ့1386ခုနှစ်ဝါကောင်လဇန်5ရက်နေ့တော့ကဲ5ရက်နေ့အဲ့ဒီ5ရက်နေ့ဘုန်းကြီးတို့ပဋိစ္စသမုပ္ပါဒ်ဒေသနာတော်လေးကိုမဟောကြားသိညွန်တာကြားသိဖို့နော်အခါတိုင်းနှလုံးကျင်းကျင်ကြလေတွေ့အောင်နော်ခိုင်းလိုက်စေအရဟံအတွင်ယအပြင်ယဣနတံကိုဒဇမချံတွန်းလံဖြည့်စီအောင်မြင်တော်မူပြီးသောမြတ်စွာဘုရားတိုင်းနှစ်ခေါက်လောက်ဖြည့်ပြီအရဟံအတွင်းယအပြင်ယဣနတံကိုဒဇမချံတောလံဖြည့်စီအောင်မြင်တော်မူပြီးသောမြတ်စွာဘုရားအရဟံအတွင်းယအပြင်ယဣနတံကိုဒဇမချံဒေါလံပြည့်စီအောင်မြင်တော်မူပြီးသောမြတ်စွာဘုရားသာဓုเอ้ยะคู่จริงอ่ะซะပြီးတော့တက်တာတဲ့ဣရိယာပုဂ္ဂိုလ်လေး ਨੇ တရားတော်လေးကိုနာကြနိုင်ပါလေတဲ့။ကဲဘုန်းကြီးတို့ပရိသတ်သုံးပါးဇေဝိုင်းဒေသနာမှာလည်းလင်္ကာလေးပူဇော်အောင်မယ်နော်။အခါတိုင်းပူဇော်နေကြအခါတိုင်းဆိုနေကြလင်္ကာလေးပဲခဏတော့စောသီးဆိုအောင်နော်။ကဲစရအောင်ပရမတ်ဒီပေါင်းတော့ဆိုသစ္စာနှစ်ခုလေးခုအလွာဟင်္ဂါ32ပါးတရားကိုများနေသုံးပါးအစနယမူလဝတ်သုံးဝါနေကာလသုံးပြာခြင်းရာ20အလုံးဤချစ်ပွဲကိုအလွေကျဲမသိစေအပ်သည်တန်တရာမလွတ်ကြောင်းသည်မူလနှပြအဝိဇ္ဇာနှင့်တဏှာသစ္စာနှစ်ခုသမုဒယသစ္စာဒုက္ခသစ္စာလေးခုအလွာအတိတ်အကြာတလွာပစ္စုပန်အကျိုးတလွာပစ္စုပန်အကြောင်းတလွာအနာဂတ်အကျိုးတလွာအင်္ဂါ32ပါးအဝိဇ္ဇာသင်္ခါရဝိညာဉ်ငါယောသလာယတနာသတ္တဝေဒနာတဏှာဥပါဒံကမ္မဘဝဇာတိဇရာမရဏသုံးပါးအစသင်္ခါရနဲ့ဝိညာဉ်တစ်စားဝေဒနာနဲ့တဏှာတစ်စားကမ္မဘဝနဲ့ဇာတိတစ်စားဝတ်သုံးပါးနဲ့ကိလေသာဝတ်သုံးပါးကာမဝတ်နှစ်ပါးဝိပါကဝတ်ရှစ်ပါးကိလေသာဝတ်သုံးပါးအဝိဇ္ဇာသဏ္ဍာန်ဥပါဒံကာမဝတ်နှစ်
သေကာရနေကာမဘဝဝိပါကဝုစေပါဝိညာဏယောသရယတနာဘသဝေဒနာဇာတိဥပပတိဘဝဇရာမရဏကာလသုံးပြာလွန်လေပြီသောအတိတ်ကာလယခုဖြစ်စေပြစ္ဆုတ်ပံကာလနောင်ဖြစ်လက်တန်းအနာဂတ်ကာလ620အတိတ်အကြောင်း605ပါပြစ္ဆုတ်ပံအကျိုး605ပါပြစ္ဆုတ်ပံအကျောင်း605ပါအနာဂတ်အကျိုး605ပါအတိတ်အကြောင်း605ပါအဝိဇ္ဇာသင်္ခါရတဏឧបាទံဘဝပိစ္ဆုတ်ပါအကျိုးချီဟာမဘဝိညာဏယောသရယတနာပတ္တဝေဒနာပိစ္ဆုတ်ပါအကျိုးချီဟာမဘတဏឧបាទံကမ္မဘဝအဝိဇ္ဇာသင်္ခါရအနာဂတ်အကျိုးချီဟာငါပါဝိညာဏယောသာယတနာဖတ်တာဝေဒနာဤရှိွယ်ကိုအလွယ်ကျက်မှတိစေအစီတန္တရာမရကြောင်းဒီအဝိဇ္ဇာနိတနာအယင်ကဥပါဒာကံကြောင့်ယုံနံပေါ်အပင်မမျိုးမျိုးမအပင်အမြင်မပြတ်ဆက်သတိဟာကံကြောင့်နံယုံနံယုံကြောင့်ကံအပန်းပန်းခေပြန်ဒီအလယောယမဒကြာသတိညာကသင်ရှားပြုခြင်းဇီယံပန်းခြင်းအကြောင်းကြောင်းလူနဲ့များစွာတတ္တဝါတို့ဖြစ်လာရမှုမဟုတ်ဘူးညာခြင်းရှု၍ညောပရမတ်တွေပေါင်းတော်ပညာပေါ်သည်ထိုထိုပညာတွေအတွင်မှပရမတ်သာရှိသည်ပရမတ်သည်ပညာမဟုတ်ပညာသည်ပရမတ်မဟုတ်ပရမနဲ့ပညာအတူတူလဲမဟုတ်ပရမနဲ့ပညာတခြားစီလဲမဟုတ်ပရမနဲ့ကင်း၍ပညာသက်သက်လဲမရှိနိုင်ပရမနဲ့ပညာထိုနရတွဲဆက်တရားမည်ပရမနဲ့ပညာထိုနေရခွဲကြတရားမည်ပညာကိုမြင်မေတ္တာဝင်ကျူစင်စေရမည်ပရမပညာပရမကိုမြင်ဉာဏ်သက်ဝင်ชูสินสียามีวิปัสสนาญาณวิปัสสนาธิมปาญาณเห็นดาเสสุยามีมีมีอเถนชุเลเลกิเลสตาเป็นผิเลยมี
thadu samyama kileta pimala malamandi yonanapya lulaswa manzwatayani thadu ปฏิสัตตมุปปาปิสยปริกญาณကိုပြောလာတာเนาะအင်္ဂါ32ပါးတရားကိုများနဲ့အခန်းထဲမှာရောက်နေเนาะအပိုက်ထဲမှာပေါ့ဟုတ်လားအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်เนาะအဲ့လို့ဆိုရင်အဝိဇ္ဇာဒီအကြောင်းတရားလားအကျိုးတရားလားသင်္ခါရဟာသင်္ခါရပစ္စယဝိညာဏဆိုရင်သင်္ခါရကအကြောင်းတရားလားအကျိုးတရားလားဝိညာဉ်ကဝိညာဏပစ္စယနာမရူပဆိုရင်ဝိညာဉ်ဒီအကြောင်းတရားလားအကျိုးတရားလားနာမ်နယုတ်ကပါတော့အကျိုးတရားလို့မနေ့တော့ကတရားကိုနဲ့ပြောလာတာနော်မနေ့ကဘုန်းကြီးညနေပိုင်းမှာအစားဆုံးပြန်တစ်ခေါက်တရားနာကြည့်လိုက်တယ်ဒီရောက်ဖွင့်တော့အဲ့ဒီမှာတထကတမနာမတတိထားတယ်လို့ကြည့်တယ်နော်ကြက်ထားတယ်ဆိုလည်းပြန်ပါနော်တထကတမနာမဝေဒနခန္ဓာသင်ညခန္ဓာသင်္ခါရခန္ဓာဆိုပြီးတော့ပိုးပါသွားတာဝိညာဉ်နဲ့ခန္ဓာရှိတယ်နော်မနေ့ကဘုန်းကြီးပြောလိုက်တာနော်အမှန်ကအဲ့မှာဝိညာဉ်နဲ့ခန္ဓာမပါဘူးနော်ဝေဒနဲ့ခန္ဓာရယ်ပြီးတော့သင်ညာခန္ဓာရယ်သင်္ခါရခန္ဓာရယ်ဒီထဲမှာဆောင်းထားတဲ့ပုဂ္ဂိုလ်ရှိရင်သိလိမ့်မယ်နော်တထကတမရူပံစတ္တရောမဟာဘူတာသတုံဉ္စမဟာဘူတာနာဥပါဒါနရူပံဆိုပြီးတော့ယုတ်တရားပြောခဲ့တယ်နော်အဲ့ဒါနဲ့စမ်းပြီးတော့ဘုန်းကြီးတို့နှလုံးသွင်းပုံသွင်းပြီးတည်းမနေရပါတယ်နော်ပါဘူးလားပါတယ်ကြည့်နော်ဝိညာဉ်ကြောင့်ဘာဖြစ်တော့နာယုတ်ဖြစ်တယ်ဆိုပြီးတော့ဒီကနေ့နာယုတ်ကိုလည်းပြေကိုကောက်ခဲ့တယ်နော်အခုမနေ့တုန်းကဝိညာဉ်ကစပြီးပြေကိုကောက်ပြခဲ့တယ်နော်ပฏิတန်ဒီအခါမှာဆိုရင်ယုတ်ပฏิတန်ဒီနဲ့တကဘယ်နှမျိုး20ဟုတ်လားပုတိအခါမှာဆိုရင်ဝိပက်လောကီဝိပက်စိတ်ဘလောက်တော့32ပါဟောပါဠိတော်မှာကြတော့စကုဝိညာဏသောတာဝိညာဏကာဏဝိညာဏစိတ်ဝါဝိညာဏကာယဝိညာဏမနောဝိညာဏဘယ်နှမျိုးတော့6မျိုးနော်အဲ့ဒါဘုန်းကြီးတို့ဓွာရနဲ့စက်ပြီးတော့နော်အဲ့လိုပြောပြီးတော့အဲ့ဒီဝိညာဉ်ကြောင့်ဘာဖြစ်တော့နာယုံအဲ့ဒီနာကဘာတရားတွေတော့ဝေဒနဲ့ခန္ဓာပြီးတော့သင်ညေခန္ဓာပြီးတော့သင်္ကာရခန္ဓာ၃မျိုးနော်တထကတမရူပအဲ့ဝိညာဉ်ကြောင့်ယုံမဖြစ်ဘူးလားအဲ့ဒီယုံကိုလေမဟာဘူတာစတုံနာမဘူတာတာနဲ့ဟိုဘက်ကဥပါဒါနရူပါဆိုတော့ယုတ်ကလည်းပုံတော့တော့အဲ့ဒါတရက်ကိုတော့ယုတ်နံလို့ကြားလို့ရှိရင်အထင်အထဲအကောင်းအထဲပြောက်မှတော့မပြောက်ရင်တော့ဘာဒီဝင်နေလဲပြင်းညာတွေဝင်နေတယ်ကိလေသာပဲရောတယ်ဘာဒီဝင်တော့အဲ့ဒါပဲပြညတ်တွေဝင်နေရနော်ယုံနံလို့ကြားလိုက်လို့ရှိရင်အကောင်းအထည်တွေမိမိတို့စိတ်ထဲမှာပေါ်လာရင်တော့အဲ့ဒါပြညတ်တွေနော်အဲ့တော့အခုနံရောက်ကြအောင်ပြီးသွားပြီနော်နာမရူပပစ္စယဘာရောသံသာယတနံအဲ့လိုမို့လား
တနာဆိုတော့တထကတနာနာမရူပပစ္စယသလာယတနာကာကပဋိစ္စသမုပ္ပါဝင်ပါဠိတော်မှာမြတ်စွာဘုရားကိုတော်တိုင်မေးပြီးကိုတော်ဖြေတဲ့ပါဠိနော်ကိုတော်တိုင်မေးတဲ့မေးဖို့ထုတ်တဲ့ပါဠိဟုတ်လားတထကတမနာမရူပပစ္စယဟာတော့တလာယတနာနဲ့အေးနာယုတ်ကြောင့်ဖြစ်တဲ့တလာယနာဆိုတာဘာတွေလဲလို့မေးတာနော်အဲ့တော့မြတ်စွာဘုရားကပါဠိတော်မှာပဲစေခာယတနာသောတာယတနာဂာနာယတနာစိတ်ဝါယနာကာယယတနာမနာယတနာနဲ့အာယတပဲတပါအဲ့ဒီအာယတန6ပါးကအာယတနဆိုတဲ့အဓိပ္ပာယ်ကိုနားလည်ရမယ်နော်အာယတနဆိုတာစိတ်စေတသိက်တရားတွေဖြစ်ခြင်းအကြောင်းနဲ့ရနော်ဘာတို့ရဖြစ်ခြင်းအကြောင်းတော့အဲ့ဒါပဲဘုန်းကြီးတို့ပထမတော့ဘုဘတော်ကမဟာပုတ်၄ပါးရုပ်ရောမဟာဝုတ်၄ပါးကိုအရင်ခံပြီးတော့ကလတ်နဲ့ပြောရင်အဝိနေဘောကကလတ်တကြီးနော်ရုပ်ဘယ်နှပါးဖွဲ့ထားတော့ရှစ်ပါးဘယ်နှပါးတော့အဲ့ဒီရှစ်ပါးကနေပြီးတော့ဘုန်းကြီးတို့အခုသူ့အချိန်တန်တဲ့အခါကျတော့အာယတနတွေဖြစ်လာတာနော်အာယတန်ဖြစ်လာတော့ဘုန်းကြီးတို့အဲ့ဒီနေရာမှာတော့နောက်ပိုင်းကြွားရအောင်ပါနော်ပထမ30ခလေးရစတရားစတာဟာအလုံးမတန်နူးညံ့အလုံးမတန်သိနေတဲ့30ခလေးနော်အဲ့ဒါကိုရင်တကောင်တောက်ပါအောင်လုပ်ပြီဆိုတော့မှတ်ချက်သာရင်တကောင်တောက်တယ်နော်အဲ့ဒီရင်တကောင်တောက်စာလောက်တဲ့30ခလေးရစပြီးတော့အဲ့ဒီမှာအဲ့ဒါကိုကလလရေကြီးလို့အဲ့လိုနာမည်တက်တာတော့ကလလရေကြီးကနေပြီးတော့ဘာလို့ဆိုတော့အမျိုးဟုတ်လားဒါလေးဖြစ်တာပထမခုနှစ်ရက်ရေတက်တာတပတ်မှာပါတယ်တော့ကလလရေကြီးဟုတ်ကလားအဲ့ဒီကလလရေကြီးကနေပြီးတော့ပဋိသင်္ဍေစိတ်ဖြစ်လိုက်တာနဲ့တကြိုင်နဲ့ဘုန်းကြီးတို့ကမ္မဇယုတ်ပါတယ်တို့ဘာယုတ်ပါတော့အဲ့ဒီကမ္မဇယုတ်ဘယ်ထဲမှာသူတတိပါတော့လို့မင်းကြီးကလလရေကြီးထဲမှာပါတယ်နော်ဘယ်ထဲမှာပါတော့ကလလရေကြီးထဲမှာပါတယ်ဟုတ်လားယေတ္တတဘဒုတိယယေတ္တတဘလဲကြတော့အဲ့ဒီရေအကြီးလေးကကလလရေကြီးလေးကဘာလို့ပေါ့ပြန်ကြောင်းလဲလာဆိုအမျိုးတဲ့ရနော်ပထမတတဟတုံးတော့ပါတယ်တော့တလလရေကြီးဘယ်လောက်လောက်ရှိတယ်တော့ရေတကောင်တောက်စာတောက်ဖို့ရမှာပဲတယ်နော်ရေတကောင်တော့ရှိနော်အဲ့ဒီရေတန္တတပါကကြော်တဲ့အခါကျတော့ရေကြီးကနေပြီးတော့ဘာဖြစ်လို့အမြုပ်ကလေးတယ်အကြီးအကဲနောက်ပါတော့တော့တူးတက်လာတာခေါ်တာပေါ့ဟုတ်လားအဲ့ဒီမှာတကလည်းအဲ့ဒီရေတတတပတ်တရားနော်ပဋိသန္ဓေစိတ်ဖြစ်လိုက်တာနဲ့ကမ္မဇာယုတ်မရှိဘူးလားကမ္မဇာယုတ်ဖြစ်ပြီးရတဲ့စိတ်ဖြစ်ပြီးရတဲ့နောက်တော့စိတ်ကြောင့်ဖြစ်တဲ့ဘာယုတ်ဖြစ်တော့စိတ်ကဇာယုတ်အဲ့ဒီနောက်မှာပါတော့ပုတုဇာယုတ်ဟုတ်လားဟောယက်တတတပါလို့ဆိုရင်ပဲမိခင်ရဲ့အာဟာရများ तू ကပို့ပြီဗျာဟုတ်ကလားတိုင်းဒုတိယယက်တတတပါကြတော့အမြုပ်ပဲရှိသေးတယ်နော်ဘယ်သူကိုဖိပြီးကြီးပွားလာတာအင်းတော့မိခင်ကိုနော်မိခင်ကိုမိပြီးတော့ဘာလုပ်တာတော့ကြီးပွားလာတာဒုတိယယက်တတတပါကြတော့ဘာလေးဖြစ်တယ်တော့အမြုပ်အမြုပ်ကခေါနှစ်ရဲ့ကြည့်ရဘယ်နည်းတော့အဲ့ဒီအမြုပ်ခေါနှစ်ရဲ့ပြီးတဲ့အခါကျတော့တတ္တယတတ္တဟကျတော့
အဲ့ဒီအမြုပ်ကလေးကခဲသွားတာလေဗျာကြည့်လားဘာဖြစ်သွားပြန်လဲရေမြုပ်ခဲဘာတဲ့လို့ခဲသွားတာနော်ခဲရုံမရှိသေးရဲ့နော်ဟိုအဲ့ဒီတတ္တရာတတ္တဟာကြတော့ခဲသွားပြီနော်အဲ့ဒီတတ္တဟာကြုံတဲ့အခါကျတော့စတုတ္တတတ္တဟာကြတော့ရေမြုပ်ခဲတီးဆိုတော့ဆိုတာတာတိကလေးတဲ့ဗျာကြိုက်ပါဖြစ်သွားဟာမှန်ကြည့်တာပေါ့နော်အသားလုံးလေးပေါ့အသားလုံးလေးဆိုဘယ်လိုနေတော့နီးရဲရဲလေးပေါ့ဟုတ်တယ်မလားအဲ့ဒါဘယ်တတ္တဟာလဲစတုထတတ္တဟာဟုတ်လားခွန်လေးလीလက်ဆက်ရှိရပဲကြည့်ရတော့အဲ့ဒီစတုထတတ္တဟာကြတော့ဗာလိဖြစ်တော့တာတိကလေးဖြစ်တယ်ဟုတ်လားအဲ့ကပိသမတတ္တဟာကြတော့အဲ့ဒီတာတိကလေးမှာရေမြုပ်ခဲတိတော့ပါတယ်ကဲလို့ဆိုတော့ဒီတက်ဘူးညာကြည့်အောင်ဖော်ပြမလို့ခဲမဖြီးအဲဖော်ကြည့်တာဘာဖြစ်လဲခဲမဆိုတာအဲ့ဒီအသားဒုံးလေးလိုလေးရနော်ဘူးလေးငါမျိုးထွက်လာတာတဲ့ညာကြည့်သားနော်ကာကံကပြုပြင်တယ်နော်ဘာပြုပြင်လဲအဲ့ဒီတတ္တာဆိုဒါဆိုရင်6 6ခုမြောက်တတ္တာရှိပြီနော်အဲ့ဒီ6ခုမြောက်တတ္တာလာတော့ဒီကနေ့အသက်မရှိရတဲ့တတ္တဝါတွေရှိမရှိအများကြီးပဲမများလို့ဟုတ်တယ်မလားအဲ့တော့သတ္တတတ္တာဟာကြတော့ခဲမှဖြစ်ဆိုတော့အဲ့ဒီအသာတုံးလေးကိုအပေါ်ကပူလေးတစ်ခုပေါ်လာတယ်ဗျာဘေးတစ်ဖက်ကဘူးလေးနှစ်ဖူးအောက်ဆုံးကဘူးလေးနှစ်ဖူးဆိုတော့ဘူးလေးပဲလက်ဖူးအဲအပေါ်ဆုံးကဘူးကကောင်းနေတယ်ညာကြိုက်ကြနော်ပိုးမွေးတယ်လို့ကိုမွေးလာတာနော်ကိုင်းဘေးကဘူးလေးနှစ်ခုကဘာတော့လက်ကလေးနှစ်ချောင်းဘူးလေးစီပါလို့လက်ကလေးချောင်းအကုန်ပါလိမ့်မယ်လို့လူတိုင်းပြောလို့ရမလားမရဘူးနော်အောက်ဆုံးနှစ်ချောင်းကဘာတော့ခြေတော့ခလေးနှစ်ချောင်းအဲ့လိုကြီးထွားလာတော့မိခင်ရဲ့အစာအာဟာရမိခင်ရဲ့လေနော်ကျူးပြီးတော့မလုပ်တာလားကြီးပွားလာတာသူရဲ့ကံတ္တိလည်းပါတယ်နော်အရင်ကတော့ကံတ္တိပေါ့နော်အဲ့ဒါလုံးနဲ့ခြောက်တ္တဟနော်ခုနတ္တဟအဲ့အနေပြီးတော့ဆန့်နစ်တ္တဟလည်းရှိဘူးအဲ့ကြောတာနော်ဆန့်နစ်တ္တဟလည်းရှိပါဟုတ်မျက်စိတဲ့ဒါပေါ်လာအာမျက်စိဆိုတာမျက်လုံးနေရာလေးပေါ့ဒါပေါ်လာအဲ့ဒီနေရာမှာဟိုးအတိတ်ဘွားကဘုန်းကြီးတို့ရောက်ခုတော့အဲ့အပ်လို့ရှိတယ်နော်အတိတ်ဘွားတို့ကတတ္တဝါတွေကိုကန်းအောင်ဟုတ်လားမျက်လုံးနေမျက်စိအောင်မိမိကပြုတ်ကြမယ်ဆိုရင်မြေလုံးဖြစ်ရမယ်တတဟာလဲကြရောအဲ့ဒီအကုသိုလ်ကဝင်ဖြစ်စီတာဗျာဟုတ်လားမိမိရဲ့ဝမ်းနေတယ်ရနော်အဲ့ဒီပုဂ္ဂိုလ်ကြီးမျက်စီအကြည့်ဆိုရယ်စက်ခါရဲ့မနှပြုံးမလားသူ့ကိုဘဒုကတတ်ထားလဲဆိုတော့ဟိုးအတိတ်ကကိုပြုတ်ခဲ့တယ်ဗျာတော့အကုသိုလ်ကံကဗျာတော့ဝင်ပြီးတော့အကျိုးပေးလိုက်တယ်အဲ့ဒီပုဂ္ဂိုလ်ဟာတဲ့မြေလုံးပါတော့ပါမယ်မြင်အောင်မလားတိုက်ကြည့်ကြပါဦးနော်ဘလောက်ကြအောင်ဘုံမျိုးကမ္မတတ္တိနော်အဲဒီလိုပဲအဲ့ဒီစက္ကနာပြီတတ္တာပြီနောက်တော့ကနာတယ်ဗျာဟုတ်နာဆိုတာသောတာယနာဘုရားဒီအခုမြင်တဲ့နာပုံစံလေးပေါ့နော်အဲ့ဒီမှာသောတာအတ္တိယကလေးဖြစ်ခွင့်ရတဲ့အချိန်မှာသူများကိုနာပင်အောင်ကံအောင်လုပ်ခဲ့တဲ့ပုဂ္ဂိုလ်တွေအကုသိုလ်တွေကဝင်ပြီးအကျိုးပေးပြီးဆိုရင်အဲ့ဒီပုဂ္ဂိုလ်တွေနာအကြည့်သောတာပတ္တာယောဖြစ်ခွင့်ရှိသေးလားဘယ်သူကဖြစ်စီတာရောမိမိရဲ့ပြုတ်ခဲ့တဲ့ဘာတော့
ဟိုးအတိတ်အတိတ်ပြုခဲ့တဲ့အကုသိုလ်ကံတော့အခုတရားဟောတဲ့ပုဂ္ဂိုလ်အဲအကုသိုလ်ကံนี่မရှိဘူးလားတရားနာတဲ့ပုဂ္ဂိုလ်တော့ရှိတယ်နော်အကျိုးမပေးသေးလဲနော်အကျိုးမပေးခင်အကျိုးပေးခွင့်မရတဲ့အချိန်မှာတခါတည်းမြတ်ဗုဒ္ဓအလိုကြောင့်မြင်လားလားစူးစမ်းအထုတ်လိုက်ရင်တော့အဲ့ဒီအကန်းဘဝမှာလွတ်မလွတ်ဒါကြောင့်လောက်ရမှာမလောက်ရှင်လဲလောက်ရမှာပဲဟုတ်တယ်ခွန်လားဒါဒီမြင်မနော်ဒါဒီလိုနားလည်မှဒီအလုပ်ကိုပါအောင်ဆွဲမြဲတာခေါ်တယ်ဟုတ်လားအဲ့ဒီလိုနဲ့တကားတယ်မိမိတို့လာလိုက်တာခွန်နလားဟုတ်လားတို့ဘုံ7လ9လကိုလာလွယ်ဆယ်လာဘွားအများဆုံးအဲ့ဒါပဲနော်တချို့မှာခွန်လနော်ခွန်လကလည်းရှင်းလာမှာလူဖြစ်တဲ့ပုဂ္ဂိုလ်ကြတော့အသက်ရှင်ခဲ့တယ်ဗျဟုတ်လားဒါလို့ရှင်ခဲ့တယ်လဲဆိုတော့ဘုန်းကြီးတို့စာပေတွေလိုက်ကြည့်ဆိုတော့အဲ့ဒီခွန်လမှာတော်တော်လေးရင့်နေပြီလေနော်ရှင်းလာပါကြောင့်ပြန်ပြီးတော့ရုပ်တရားဖြတ်ပြီးတော့ဖြတ်ပြီးတော့ရုပ်တရားတခါလေဟိုဖြတ်ပြတာလေနော်ဖြစ်တဲ့အခါကျတော့ရုပ်ကလေးကနုနေသေးတယ်တဲ့ကြားလားနုနေတဲ့အချိန်လေးမှာ तू ကလူဖြစ်လိုက်ရတဲ့အခါကျတော့သူ့မှာသူ့ရဲ့မိမိတို့လောကတန်တာခံရမခံရပုံစံပြအဲမှာအသက်ရှင်ခဲ့တယ်ပြောတာလေညာအဲ့ဒါလောကတန်တာမဲ့ပြောကြသူရဲ့ဒါတော့ဆိုရင်သိတယ်ခွာလောကတန်တာခံလိုက်ရတော့အဲ့ဒီလောကတန်တာခံရတဲ့အတွက်ရှင်းလာနဲ့ဖွားတဲ့ပုဂ္ဂိုလ်ကိုရှင်ခဲ့တယ်မရှင်းဘူးပြောတာပေါ့နော်။ဘာဖြစ်လို့ရှင်ခဲ့တယ်တဲ့ဟုတ်လား။နောက်တကလတ်တရားဘုန်းကြီးတို့အတိတ်တကလတ်တွေကနုနယ်နေသေးလို့တဲ့ကြားလား။ခွန်လနာနဲ့ဖွားတဲ့ပုဂ္ဂိုလ်ကြတော့ဘာလို့ရှင်နေသိတဲ့ပြောရှိတာပေါ့။ဟုတ်တယ်မလား။ကိုယ်လာလွယ်ဆယ်လာဘွားကြတယ်ပဲတချို့ရှင်တယ်တချို့လည်းမရှင်ဘူးပဲဟုတ်တယ်မလားဒီတော့အဲ့ဒီလိုမိခင်ရဲ့ဝမ်းထဲမှာတလာယတနာတွေပါတော့ဖြစ်စင်နေတော့ဘာတွေတော့ယုတ်ကလည်းပဲမိမိတို့ဆိုင်ရဆရာပေါ့နော်ဥပါဒာယုတ်ကဲ့မျက်စိအကြည့်ယုတ်ဒီဆိုကြပါဆိုရဲ့ဓာတ်ကြီးလေးပါလားဥပါဒာယုတ်လားကဲ။ဟဲ့။ဘာယုတ်တော့တိုက်။ဆီယာမနာမယမတ်တုံဝင်လားဟုတ်လား။ဟဲ့။မတ်တုံဝင်တော့တနေ့ကဖတ်ကလေးကိုပေါ်လာတယ်။အဲ့ဒါမတ်တုံဝင်ဆိုတော့ဒေါက်တာမတ်တုံဝင်ကအမတ်ရတယ်။ဟုတ်လား။စာရေးဆီယာမလေး။ဖတ်ဘူးလား။ဖတ်ဘူးရဲ့နော်။เออไอ้เยคุณน่ะပြောခဲ့တာเนาะအဲ့တော့ဥပါဒာယုတ်မှတ်တာเนาะသက္ခုပတ္တာတာပြီးတော့သောတာပတ္တာတာပြီးတော့ဒါနပတ္တာတာပြီးတော့ဇိငွာပတ္တာတာပြီးတော့ကာယပတ္တာတာအဲ့ဒါဥပါဒာယုတ်ခေါ်တယ်ဘာယုတ်တော့အဲ့ဒီဥပါဒာယုတ်တွေကဓာတ်ကြီး၄ပါးပထဝီကျေသောအာဘောဝါယောဆိုရဲဓာတ်ကြီးလေးပါးကိုပြီးပြီးတော့ဖြစ်ရတယ်ဟုတ်လားအဲ့လိုဆိုရင်မဲ့ယက်တိလေဆရာကြီးတော့ဟုတ်လားဥပါဒာယုတ်ကအမိယုတ်ဟောဓာတ်ကြီးလေးပါးပါအမိခံရတဲ့ယုတ်ဆိုတော့ဩဓာတ်ကြီးလေးပါးအတော်ခိုင်ခန့်တယ်လို့ညာမထင်ဘူးလားအမှားပဲဟုတ်ကလားအဲ့ဒီဓာတ်ကြီးလေးပါးကိုဆန့်ကျင်မဲ့မျိုးစုံတွေဟာဒီ30တပုံလုံးစုထားတော့အချင်းချင်းမလုပ်တော့ပြည့်စည်ပြန်တော့အဲဒီဥပါဒံဟိုပထဝီပစ္စောအဘောဓာတ်ကြီးလေးပါးကအမြဲတမ်းပါဖြစ်နေတော့ပြည့်နေတာမလားအဲဒီပြည့်တဲ့ရုပ်ကိုမိပြီးတော့ဖြစ်တဲ့ဟာဒီဥပါဒာရုပ်ကလည်းဘယ်လိုနေမလဲအပြည့်နေတာပဲဟုတ်တယ်မလားအာဒါကအမိခံရတယ်ဆိုလို့များတော့ခိုင်ကနေမှမထင်နဲ့တော့အဲ့ဒီပြည့်နေတာကိုပဲသူကပါတော့မိပြီးဖြစ်ရတာဗျာဟုတ်လားဒါကြောင့်မလို့မျက်စိအကြည့်ပြီးတော့နားအကြည့်ပြီးတော့
နှခမ်းအကြည့်ပြီးတော့ရှားအကြည့်ပြီးတော့ကိုယ်အကြည့်အဲ့ဒါကိုပတာဒယုံမှာပါဘာမှာပါတော့အဲ့ဒီပတာဒယုံမှာမှဒီဘတုကိုမှီပြီးတော့ဖြစ်ရမယ်ဓာတ်ကြီးလေးပါကိုမှီပြီးတော့ဖြစ်ရမယ်ဒါတဲ့လို့ဓာတ်ကြီးလေးပါဆိုရင်ဝဏ္ဏကန္တာကဩဇာပါတယ်နော်အဲ့ဒါလည်းမှတ်တာနော်အဲ့ဒီကိုမှီပြီးတော့ပါတော့ဖြစ်ရတယ်အဲ့ဒါကိုဘုန်းကြီးတို့ရုပ်ပိုင်းမှာအဘိဓမ္မာကျတော့ကလပ်ဖွဲ့တယ်တဲ့နော်ဖွဲ့လိုက်တဲ့အခါကျတော့ဒီဘုန်းကြီးတို့အဝိနေဘောကရုပ်ကဘယ်နှပါတော့၈ပါးဇီဝိတယုတ်ထဲဘလောက်တော့၉ပါးဇီဝိတယုတ်ကဒီရုပ်ကိုစောက်စောက်ကရုပ်ဇီဝိတယုတ်ဟောဇီဝိတယုတ်ကနှစ်မျိုးရှိတယ်နော်ရုပ်ဇီဝိတာပြီးတော့နံဇီဝိတာယုတ်ဇီဝိတာဘုသူစောင့်ရှောက်တော့ယုတ်ကိုစောင့်ရှောက်တယ်နံဇီဝိတာကနံကိုစောင့်ရှောက်တယ်ဟုတ်လားအစိုးရတယ်ခေါ်တယ်နော်ဆိုင်ရဆိုင်ရဟုတ်နော်အဲ့တော့ယုတ်ဇီဝိတာထဲတော့ကိုဘမနေဘူးလားအဲ့ဒီကိုဘတယ်မှာနောက်တကထဲလိုက်ဇာမအောင်စက္ခုပတ္တန္တယုတ်ထဲဘယ်နှပါ7ပါးနော်အဲ့ဒါကိုကလပ်ွဲစက္ခုဒါတကကလတ်တယ်ဘာကလတ်တော့ဟောခုနအဲ့ဒီစက္ခုဒါတကကလတ်တဲ့ဆေပါရမြက်စပတာစက္ခုပတာဒါယုတ်ကိုနှုတ်ပြီးတော့သောတာပတာဒါယုတ်အဲ့ဒါသောတာဒါတကဖြစ်သွားတာလေဗျာသောတာဒါတကကလတ်နော်အဲ့လိုသွားတာနော်အဲ့ဒါလိုသွားလိုက်တော့ခုပတာဒါယုတ်ပဲတပါလား၅ပါးဘာတွေလို့၅ပါးလေမျက်စီနားနှာခေါင်းကြာကိုယ်ဘယ်နှပါအဲ့ဒီ၅ပါးကခုနဘုန်းကြီးတို့အဝိနေဘောကယုတ်၈ပါးနဲ့ဇီဝိတကိုပြီးပြီးတော့ဖြစ်တာနော်အကုန်လုံးအဲ့ဒါစကုဒါတကသောတဒါတကဂါနဒါတကဇိဝါဒါတကကာယဒါတကတဲ့ဗျာဟုတ်လားအော်ဝုထုတိုင်းဝုထုဒါတကဟတရားယုတ်နော်အဲ့ဒါလို့တဖြည်းဖြည်းနဲ့မလုပ်တာလားကြီးပွားလာတာနော်အဲ့ဒါတံပါအောင်မှာဟုတ်လားတံမပါရင်အဖြစ်စီးမကားဘူးလားအဲ့ဒါဥပပိလကကံလို့ဆိုတော့ကံနဲ့ပတ်သက်လို့ရတာနော်ကပ်ပြီးတော့နှိမ့်သက်ထားလို့ဟုတ်လားအဲ့ဒီလိုတခါတည်းပြီးတော့အာယတနာဘယ်နှပါတော့6ပါးဘယ်နှပါတော့အဲ့ဒီအာယတရုပ်၆ပါးကိုတူရတူရခွဲလိုက်တဲ့အခါကျတော့ပတာဒယုတ်ဘယ်နှပါလဲ၅ပါးအဲ့၅ပါးကယုတ်ခန္ဓာယုတ်တရားနော်ဟောနောက်တစ်ခါကျတော့ဒီလိုကြည့်လို့မနာယတနာကျတော့ဘာလို့နန္တရားဥမာကျတော့ဘာလို့ပြောဆိုဆိုတထကတမံတထကတမနာမရူပပစ္စယသလာယတနာဆိုပြီးတော့စက္ခာယတနာသောတာယတနာဂာနာယတနာစိတ်ဝါယနာကာယယတနာနောက်ကပါတော့မနာယတနာဣဒံဟုတ်သတိနာမရူပပစ္စယသလာယတနာမြတ်စွာဘုရားပါဠိတော်မှာနော်အဲ့တော့အာယတနာဘယ်နှပါ6ပါးတူရတူရလဲပေါင်းလိုက်ရောပါရှိယုံနာမဲရှိတယ်ဗျာအထက်ကပတာဒါယုတ်ကဘယ်နှပါတော့၅ပါးအောက်ကမနာယတရပါတော့နန္တရာယုတ်တရားလို့ကြားလိုက်ကြတဲ့အဘယ်လိုနားလည်မဲဟဲအဲ့ဒါပြောနေကြ ਈ နော်ယုတ်တရားလို့ကြားလိုက်ကြတဲ့ကဘယ်လိုနားလည်ရမဲအချင်းချင်းနိုင်ရပါဘူးအေးအဲ့ဒါမမိနဲ့တော့ဖောက်ပြန်တယ်ဖောက်ပြန်တယ်ဆိုတော့အတုံးများတယ်နားလည်ဗလားမနားလည်ဘူးနော်ဘယ်လိုဖောက်ပြန်တာလဲဆိုတော့သိမှာနော်နောက်တစ်ခါကျတော့နာမနာတို့ကြားလိုက်ရကတည်းကဘယ်လိုနားရရမလဲတိုက်တာပြတူရတူရပေါ်လိုက်ယုံနာတို့ကြားလိုက်ကတည်းကပါတော့ဒီတမျိုးတည်းပဲပြက်နေတာပဲရှိတာပဲဒါပဲရှိတော့ဘယ်လောက်တော့ပြက်နေလဲ
တဆက်ကံမာယုတ်ကာဂတိငါကြောင့်ကျော်နှုံးလေးကအစိတ်ကလေးတစ်စိတ်နော်ဟောနန္တရားကပါတော့ဂတိတသိန်းကျော်လေးကအစိတ်ကလေးတစ်စိတ်အဲ့ဒါယုတ်ပရမအစိတ်နံပရမအစိတ်ကြဗျာဟုတ်လားအလုံးမပြန်နူးညံ့မနူးညံ့ဘူးလားဩတပ်ပိယုတဉာဏ်ကြီးကြီးညိုကြည့်တယ်မှာတော့တိုက်တပ်ပိယုတဉာဏ်ကြီးနဲ့စပ်ပြီးတော့ဘုရားစပ်ပြီးပြောလိုက်ဦးမယ်ဗျာဒါစပ်ပြီးနေဟောတာတော့ဉာဏ်တော်ဘယ်နှမကြောက်ဘူးအလေဟောတခါကြီးကတော်တော်လိမ့်လာတာဉာဏ်တော်ဘယ်နှပါတိုက်ပါနေတော့ဗျာအဲ့ဒါတော့ပါလို့မရသေးဘူးလားအဲ့တော့ဘုန်းကြီးကဖျားရှိခိုးတဲ့ကိုထည့်ထားတာနော်ဩညံတော်ကြီးကိုဒါတော့ဆိုတော့သူကဘုဒ္ဓတာညာနာပလာဘုဒ္ဓတာညာနာပလာအာဝန္ဒာမိဘုဒ္ဓတာညာနာပလာအာဝန္ဒာမိသဗ္ဗတာလို့အမြင့်ချက်ရှိခိုးတယ်နော်ဘုဒ္ဓတာမြတ်စွာဘုရားဤညာနာပလာညံတော်စေပါအတော်ဒီမူတော်တရားတော်မြတ်ကိုတရားပဲမို့လားညံတော်စေပါအတော်ဒီသောတရားတော်မြတ်ကိုအဟံယုတ်ဝေဒနာသင်ညာသင်္ခါရဝိညာပေါင်းစုတရားခန္ဓာတပုတ်အကျွန်ုပ်သည်တပ္ပရာအခါကတိဝန္တာမိရှိခိုးပါ၏ဟုတ်လားညံတော်ပဲနှစ်ပါအဲ့တော့ဟိုပါတဲ့သောက်ကိုညှို့လိုက်ရမလားဒီကပြောပြအောင်ပြောတော့ပြီအဲ့လေသူကမကြည့်လိုက်တဲ့တိကျတာကိုဟုတ်တယ်ဟုတ်လားညံတော်ဆယ်ပါးဆိုဘုန်းကြီးအဲ့ဒါယောဂီပုဂ္ဂိုလ်တော့ပိတ်ကြည့်ကြီးနော်အခုရောက်တော့ညာတိုင်းကျွတ်ရတော့အဲ့ဒီပြည့်ကြီးနေတရားထဲမှာပါတယ်ဟောအာတဏိယတရားဆိုတဲ့မှာတပ်ပြီဒါသဘလူပိတာဝိသာသစေဥပါကတာတပ္ပိတိပฏิဇာဏံတိအာတဗံဌာနအမုဋ္ဌမံတပ္ပိခတ်သိမ့်ကုန်သောဗုဒ္ဓမြတ်စွာဘုရားတို့သည်ဒါသဘလူပိတာညံတော်စေပါအာတော်နှင့်ပြည့်စုံတော်မူကြကုန်၏ဒါအားတဲ့ညံတော်စေပါအာနောနောက်တကပကတိကိုဝါလာသေးတယ်နော်เอ้ปกติกูว่าတော့ဘုန်းတော်နောက်မှဘုန်းစက်ပြီးပြောပြမယ်เนาะအခုညာတော်ပဲနှပါတော့ဆယ်ပါညာတော်ဆယ်ပါတည်းကနံပါတ်1ဌာနဌာနညာနာပါဠိရတော့ဌာနဌာနပါတော့ညာနာဆိုတော့နားလည်ပါလားခိုင်းနားလည်ပါလားနားမလည်သေးဘူးလားအမေနားတာမလဲဒါတိပိသားတွေဟုတ်လားအကြောင်းစီအကြောင်းမှန်ကိုသိတော့ညာကြိုက်ပါညာတော့ဒါပြန်အကြောင်းစီအကြောင်းမှန်ကိုသိတဲ့သူကလေးကစကားတော့ကထွက်သွားပြီတော့အဲ့ဒါအကြောင်းစီအကြောင်းမှန်ဆိုရင်တော့အစစ်ရှိရင်ပါရှိတယ်အဲအတုရှိတယ်နော်အစစ်ကိုအစင်မှန်သိတဲ့အတုကိုပါတော့အတူမှန်သိတယ်အဲ့ဒါအကြောင်းစီအကြောင်းမှန်ကိုသိသောညာကိုပါဠိလိုဘယ်လိုပြောတော့ဌာနာဌာနာညာညာတော့ဟိုအပွားတကုန်လေးလွှိုက်တာနော်ပါဠိဆိုရင်ဌာနာဌာနာညာနာဗားတယ်တော့ဌာနာဌာနာညာမြန်မာပြန်တော့အကြောင်းစီအကြောင်းမှန်ကိုပါတော့သိသောညာကိုကြည့်ပါဦးဒီမှာပဋိစ္စသုံးပါနော်အကြောင်းအစစ်ရှိတယ်နော်ဒီထဲမှာဟုတ်လားနောက်တစ်ခါကျတော့ဟာဒီမှာကမ္မဝိပါကညာနာပါဠိရပါတယ်ဒါဆိုရင်တော့တခါဦးသူဆောင်သိပြီလဲဆိုရဘာတော့ညာသိသေးဘူးလားအဲကမ္မကကဝိပါကအကျိုးလေညာနာကသိတဲ့ညာလေတန်ဤအကျိုးကိုပါတော့သီသောညာကံဤအကျိုးတွေကိုပါတော့သီသောညာအဲ့ဒါကိုပါဠိလိုပါတော့ကမ္မဝိပါကညာနာကမ္မကပါတော့က
ကံကံဆိုရင်ကုသကအကုသကနော်ဝိပါကဘာလို့အကျိုးကံကံဤအကျိုးကိုဘာလို့သိတော့ညာမြတ်စွာဘုရားဟောထားတာရင်နော်ဘယ်နှမျိုးရှိပဲညာတော့နှစ်ပါးရှိပြီနော်ญาติญาณจารตัปปัฏฐกามินีปฏิปทาญาณย่อตัปปัฏฐกามินีปฏิปทาญาณน้าเลยบล่ะเลยได้มุเนาะตัปปัฏฐกามินีปฏิปทาญาณโซดาต้องโทโทพงบาวะหยอกจองอจิ้นย่อနိဗ္ဗာန်ရောက်ကြောင်းအကျဉ်းပြောကိုမီလေးတပ္ပတာအလုံးစုံလေဂါမိနီကလာရဘုံဘဝနဲ့နိဗ္ဗာန်နော်ဒါကြောင့်ဒိုးဒိုးဘုံဘဝကိုရောက်ကြောင်းပါတော့အကျဉ်းအကုသိုလ်ကြည့်ရင်ဘယ်ရောက်မယ်ပြောတော့အပယ်လေးပါဟောဝိပက်ကတော့ကဲအပယ်လေးပါနဲ့အကျိုးပေးတာလားလူပြီးနတ်ပြီးရောလိုက်အကျိုးမပေးဘူးလားယမပိကအကျိုးမပေးဘူးနော်ဒါလည်းမှတ်ထားအောင်နော်ယမပိကတော့ပါတော့အကျိုးမပေးဘူးအဲနတ်ပြည်ချောက်တာတောင်မှအောက်ဆုံးစတုမာတိဘုံမပေးတယ်နော်ဘယ်ဘုံမပေးတော့အထက်ဘုံတွေမပေးဘူးနော်အဲ့တော့စတုမာတိဘုံကြတော့အဲ့ဒီနတ်တရားတခါတည်းအမျိုးမျိုးရှိတာနော်ဒါကြောင့်မလို့အဲ့ဒီထိုးထိုးဘုံဘဝကိုရောက်ကြောင်းပါတော့အကျင့်ရောက်ကြောင်းပါတော့အကျင့်ဟောလူပြီကိုဖြစ်နိုင်တဲ့အကျင့်နတ်ပြီကိုဖြစ်နိုင်တဲ့အကျင့်ယမပြီကိုပါတော့ဖြစ်နိုင်တဲ့အကျင့်ဟောငရတ္တိဇာပြိတ္တာသူရငယ်ဖြစ်နိုင်တဲ့ပါတော့အကျင့်ဟုတ်လားအဲ့ဓာတွေကိုဗုဒ္ဓခွဲခြားမသိဘူးလားအမလီသိတယ်ဟုတ်လားဒါကြောင့်အကုသိုလ်မကောင်းတဲ့အလုပ်တွေမကောင်းတဲ့အပြောတွေမကောင်းတဲ့အကြံတွေကြံမယ်ဆိုရင်ပဋိသင်္ဍေချိုးပြေးရင်ဘယ်မှာပြေးမယ်အပယ်လေးဘုံဟုတ်လားပဋိသင်္ဍေကျိုးပြီးတော့ပဝတိကျိုးရှိသေးရဲ့နော်ပဝတိကျိုးကြတော့ဘယ်ကိုပြေးမလဲဆိုတော့30ဘုံတော့ကွာအကျန်တဲ့သုတတိဘုံကပြေးတယ်နော်ဘယ်မှာပြေးတော့ကျန်တဲ့သုတတိဘုံကမပြေးဘူးလားယခုနပြောခဲ့တယ်မို့လားမိခင်ရဲ့ဝမ်းထဲမှာပြီးတော့ပဋိသင်္ဍေနေရာမှာစက္ကုပပါဒယုတ်ကလေးဖြစ်ချိန်တန်ရဲတဲ့ဖြစ်ရလားအဲ့ဒါပဝတိကျိုးပဲဒါကျိုးတော့ပဝတိကျိုးလိုက်ပြတာအကုသိုလ်ကနော်ကိုင်းတချို့ကြတော့ဟာဒီပကတိလူဖြစ်ခါမှာပေါ့နော်တခါတည်းလာသားလေးနှစ်သားလေးကြမှာကန်းတဲ့ပုံပေါ်မရှိဘူးလားအဲအဲ့ဒါလည်းပဲအကုသိုလ်လိုက်အကျိုးပေးတာပဲဘယ်သူအကျိုးပေးတာအဲ့ဒါကြောင့်ဘိုးတော်ပုံပေါ်ကယောက်ျောင်းအကျင့်ဟုတ်လားနောက်တခါနိဗ္ဗာန်ယောက်ျောင်းပါတော့အကျင့်ကိုင်းမေတ္တာရောက်ဆောင်ခြင်းကဘာဆိုမက်ကင်အကျင့်ခေါ်တယ်။ဘာကျင့်တော့အဲသီလသမာဓိပညာဟုတ်တာပညာနေလဲရောက်ရမှာနော်အဲ့တော့အခုဉာဏ်တော်အာတော်ဉာဏ်တော်ဘယ်နှပါးရှိပြီ3ပါးဉာဏ်တော်ရဲ့အလွတ်မတန်ကောင်းတာတော့ဩပါရမီတွေဖြည့်ထားတာဟုတ်ဟုတ်လားဌာနာဌာနာညာနာနော်ကာမဝိပါကညာနာတပ္ပတကာမိတိပฏิပတာညာနာသုံးပါတော့လေးခုရောက်ကြတော့အနေကာဓာတုနာနာဓာတုညာနာတဲ့ဗာရယောညာအနေကာဓာတုပြီးတော့နာနာဓာတုညာနာဓာတ်တဘွားဝအမျိုးမျိုးကိုသိတဲ့ညာနဲ့ဗျာဘာညာနော်ဟောပထဝီဓာတ်သေဇောဓာတ်ဝါယောဓာတ်အဘောဓာတ်ဘုရားမပြောဘူးလားဟုတ်တယ်နော်နောက်တကရူပကလည်းရူပဓာတ်ဟုတ်တယ်မို့လားဟိုပဲနာကြတော့လဲကြိုးတကောစကုဝိညာဏဓာတ်သောတာဝိညာဏဓာတ်ကာဏဝိညာဏဓာတ်မဟုတ်ဘူးလားဗျာဟောနိဗ္ဗာန်ကြတော့ဘာတဟောလို့ဗျာခိုင်ပြောဘူးမရောက်ပါဘူးနိဗ္ဗာန်ကြတော့ဘာတတော်ဟမ်ကဲနိဗ္ဗာန်ပါတတုဓမ္မဒပါတတုဓမ္မဒဟုတ်လားဓမ္မယုံထဲမှာပါဘယ်တက်မှာပါဟ
哦，不过说德玛用阿比亚超发起的喏，别那把了。说白了，阿鲁巴用阿贝沃多在做灭西阿基，哦，多大用哦，阿鲁巴用大大用阿贝沃多在做多大虽然那把在点喏，哦，甘大用阿贝沃多在做那康奈阿基用阿在讲喏。哦，拉大用啊，不读多大多，下，哦，菩萨大用啊，不读多大多，古诺，喏，达那用啊，不读多大多，谁，也多大多，哎，你有谁给我多大的？达那用啊，偏偏那巴，超巴，好啦，萨阿拉姆那尼，所以说，哎。Patada, hola, Seda, Seda Diga, Seda, Seda Diga, Patada, Pinyati, Nibana, Wadena, Sada, Dengeshavi, hola, Penabaro, Chauba, Se, Seda De, Bidogo, Yo, Bidogo, Binya, Bidogo, Niba, Tukumayo, no? Patada, yo, Tukumayo, Namu Kwada, no? Patada, oh, Bola.巴达达杜库玛，塞达塞达迪卡，内巴纳，比尼迪瓦迪纳的，哦，潘多米罗，乔米罗，潘多米罗，哦，那个那叫啥？巴达达，好啦，比罗，杜库玛，巴达的，杜库玛，塞达塞达迪卡，比尼亚内巴纳，内巴比尼亚内巴。别那么有了。巴达达，杜库玛，鲁巴塞达，塞达迪加，内巴纳，比尼亚迪，瓦迪纳，萨达丁格，谢迪的，阿比达玛拉诺，有干什么过来的诺？巴达达有，巴有多，比罗，杜库玛有，塞达迪，比罗，内巴，比尼亚，该，内巴别这巴，达玛有内巴嘞。别的吧，他妈有那吧？哦，阿爷的那嘞，他妈有没有？他那嘞吧罗，他妈的阿爹，第三那表罗，尼阿罗达第三，哎罗喏，该看哪里家罗？巴贝拉，看哪么巴乌？看哪里你往巴乌喏？看哪天个哈尼个达？看哪乌多阿爷的嘛巴罗？六一耶。巴得罗，那边的看那乌托阿爷做爸爸罗，罗得，哦，阿爷在哪里？在罗，别在这打罗。他妈爷在哪？在这打罗，别在这打罗。他妈的，这啥的罗？别在这打罗。尼阿罗的这啥？看哪的嘛？别在这罗。别在嘛？别在乌，别在嘛？看哪的罗？别在嘛？别在乌罗。对啦，啊，东大西亚的那边呢，看哪座啦，白六表了。我那边包是模糊，好个啦，那边中央没吃到模糊，好个么啦？人家喏，俺那叫看哪的包啦，没包乌的，好啦，俺也在哪的没包乌啦，他妈的，都没包六片啦，没片乌没蛋喏。都没办耶，没骗，都没办耶。老狗子啊，这个屁股没洗，咖喱不打，那边没办耶。老狗子啊，这个到大巴地没洗，知道？到大巴地不洗，知道？大家大家米没洗，知道？大家大家米不洗，知道？阿那个米没洗，知道？阿那个米不洗，知道？阿拉哈的没洗，知道？阿拉达波塞，哎，巴塞杰罗，罗古格拉诺，罗卡奥格拉，罗卡玛，喷尿的塞杰诺，罗卡的几大啦？罗卡也变白几大了，晓得？哎，嘿，艾利塞的呀，罗卡的几大啦？罗卡也变白几大啦？心里啦，好点么啦？罗家也变白鸡啦，
ကလောကရဲ့အဓိပ္ပာယ်တရားကြီးတို့တက္ကမကြီးတို့ယောဂီပုဂ္ဂိုလ်တို့ခဏခဏပြောနေကဲလောကရဲ့လောကကိုမြန်မာလိုပြောတာပါတော့မေတတဲမေဆိုကြခဏခဏပြောလာတရားကြီးဝိဓုသာလောကရဲ့အဓိပ္ပာယ်လောဇတိပလောဇတိတိလောကောဖြစ်တတ်ပြတ်တတ်လို့ပါတော့ကဲလောကပါလို့ရဒီကိရောခဏခဏပြောရနော်ဖြစ်တတ်ပြတ်တတ်လို့ပါတော့လောကဒါပြည့်သောတပတိမသိအစရှိလိုက်အောင်လောကတဲ့7ပါးကကဲလောကကိုကြည့်မှလားလောကရဲ့အပြင်ဘက်ကြည့်မှလားလောကရဲ့အပြင်ဘက်ကဘယ်လိုလဲနိဗ္ဗာန်ပါတော့နိဗ္ဗာန်ကိုဒါကသောတပတိမသိကနိဗ္ဗာန်အာယုံပြုတာဟုတ်လားအတူရဲ့အကျိုးဖြစ်တဲ့သောတပတိဖို့စိတ်ကရောဘာအာယုံပြုလို့နိဗ္ဗာန်တက္ကရာကိမသိကဘာတူအာယုံပြုလို့နိဗ္ဗာန်အဲ၎င်းတက္ကရာကိမသိကကုသိုလ်ဟောကဖို့ဝိပဿနာလည်းဘာအာယုံပြုလို့ကဲနောက်ဆုံးပြောရင်လောကုတ္တရာစိတ်၈ပါးလုံးဘာအာယုံပြုကဲကြာလောကကိုအာယုံပြုလားလောကကိုအာယုံပြုလို့လောကုတ္တရာပြစ်ကြပြက်တယ်လို့နော်ပျက်စီးနေတာဆိုပါတော့လောကဟုတ်လားပျက်စီးနေတဲ့ဥစ္စာကိုပါတော့လောကအဲ့ဒါကိုပါဠိဆရာများလုံးစတိပလုံးစတိတိလောကောဟုတ်လားဖြစ်တာပြက်တာတော့ကြောင့်ပါတော့လောကနိဗ္ဗာန်ကဖြစ်တာပြက်တာလည်းပါသလားဒါကြောင့်နိဗ္ဗာန်ကဓမ္မယုံနဲ့မှာပါတာဘယ်တဲ့ပါဓမ္မယတနာအဲ့ဒီဓမ္မယုံကခါဘက်ကမနောဒွာရကိုလာပြီးတော့တိုက်တယ်မတိုက်ဘူးလားအဲ့ဒီမနောဒွာရဆိုတာလည်းတိုက်ကြရောအဲ့ဒီမှာနိဗ္ဗာန်ဆိုရဲ့အာရုံရှိတော့သောတပတ္တိမသိဖြစ်တာသောတပတ္တိမသိနိဗ္ဗာန်အာရုံပြုကြမဖြစ်ဖြစ်ပါအောင်မလားမဖြစ်ဘူးလေဟုတ်တယ်မလားအဲဒီဒါကြောင့်မလို့ယောဂီပုဂ္ဂိုလ်တော့နိဗ္ဗာန်ဒီอายตนะเนี่ยสุเปตตะตะโรธรรมายตนะก็ดัตถะมาสุบาตะแท้ๆโรธรรมดาติสสาเนี่ยมาสุเปติสสาแท้ๆโรนิโรธาติสสาอ้อมีอย่างอุ้มมาเวปฏิสัตตุปัตติมาสุเปตแท้ๆโรกาโยคีตะกมายีมัดติญวินเปตแท้ๆโรပဲတဲမှာမပါဘူးပဋိသတ်ဆိုလေချောင်းပြတာပါလားလေချောင်းကြီးပြတာမဟုတ်လားအေးအဲ့ဒါကြောင့်ပဋိသတ်ဆိုတဲ့မကြည့်သစ္စာပဲကြည့်တာဘာသစ္စာလဲတမှုရိယသစ္စာနဲ့ပါတော့ဒုက္ခသစ္စာပဲထည့်ထားတာအရာကိုင်ဏိရောဓသစ္စာပါလားကိုင်ပဋိသတ်တမှုပါတဲမှာဆိုရင်ပဲတဲမှာမပါဘူးအဲ့အခါနဲ့မှမှတ်ထားလိုက်ပါသေးလားမပါဘူးကဲဘယ်အပ်ထွက်သွားတဲ့စကားတော့ဗျာတပ္ပတ္ထဂာမိနိပฏิပတာညာနာဆိုတာထွက်တာနော်ဘယ်အပ်ထွက်တာတော့ထိုးထိုးဘုံဘဝမှာရောက်စေနိုင်သောအကျင့်ဟုတ်တယ်မဟုတ်လားနိဗ္ဗာန်ရောက်နိုင်သောအကျင့်ကထွက်သွားတာမဟုတ်လားအဲ့ဒါလည်းထွက်သွားတာနော်အဲ့တော့အခုညာဘယ်နှပြောရှိလို့သုံးပါမြန်မာလိုပြောအကြောင်းစိအကြောင်းမှန်ကိုပြီးတော့ညာကံဤအကျိုးကိုပြီးတော့ညာထိုးထိုးဘုံဘဝယောက်ျောင်းအကျင့်နဲ့နိဗ္ဗာန်ယောက်ျောင်းအကျင့်ကိုပြီးတော့ညာအဲ့ဒါတပ္ပတ္တဂါမိတိပฏิပဒာညာနာဟုတ်လားညာပဲ2မျိုးရှိပါညာနဲ့3မျိုးရှိပြီးပြီးအောင်တော့ပြောအောင်ပါပဲနည်းနည်းဟုတ်လားကိုနိုင်လဲခွဲတော့မယ်နော်တပ္ပတာကာဝတိပฏิပဒာညံပြီးတဲ့အခါကျတော့နောက်တကယခုနာဩအနေကဓာတုနာနာဓာတုညာနာအဲ့အဖက်တာနော်ဓာတ်တဘာဝအမျိုးမျိုးထွက်သွားတယ်မဟုတ်လားဟုတ်တယ်မဟုတ်လားအဲဓာတ်အမျိုးမျိုးကိုပါတော့ဓာတ်တဘာဝအမျိုးမျိုးကိုပါတော့ပြီးတဲ့ညာဟုတ်တယ်ဒီကထွက်တာတော့
ကဲနောက်တစ်ခါကြတော့ဟာဒီမှာနာနာဝိမု ക്തി ကတာညာဘာညာတော့နာနာဝိမု ക്തി ကနာညာဆိုတာဘာပြောတော့ဆိုတော့တတ္တဝါတို့ရဲ့ဓာတ်ခံအမျိုးမျိုးကိုသိတဲ့ညာဘာတဲ့တော့ဓာတ်ခံအမျိုးမျိုးပါလို့သိတဲ့ညာဟာဒီပုဂ္ဂိုလ်ကယာကဆရာရှိတယ်ဟာဒီပုဂ္ဂိုလ်ကဒေါသဆရာရှိတယ်ဟာဒီပုဂ္ဂိုလ်ကမောဟဆရာရှိတယ်လို့ဘုရားမသိဘူးလားအဲ့ဒီညာမဲ့ဗျာနာနာဝိမု ക്തി ကတာညာတတ္တဝါတို့ရဲ့မိမိတို့ဓာတ်ခံတော့သိတယ်ပါတော့ညာအဲ့ဒါကြောင့်မြတ်စွာဘုရားကတနေ့တနေ့ကိုဘုန်းကြီးတို့၃ချိန်၆ချိန်လောကကြီးမကြည့်ဘူးလားကြည့်လို့မလို့ဟောဘယ်ပုဂ္ဂိုလ်ကတော့ကျွတ်တော့မယ်ဆိုရင်ဘုရားကကြွပြီးတော့တရားမဟုတ်ဘူးလားအဲ့ဒီကျွတ်မဲ့ပုဂ္ဂိုလ်လည်းဘယ်လိုတရားဟောမှကျွတ်လို့ဆိုသိတယ်နော်ဓာတ်ခံဟောမသိဘူးလားအဲ့ဒါကြောင့်မလို့နာနာဝိမု ക്തി ကတာညာတတ္တဝါတို့ကြီးရဲ့ဓာတ်တဘာဓာတ်ခံအမျိုးမျိုးကိုပါတော့ပြီးတဲ့ညာဘယ်နှမျိုးရှိနာမျိုးရှိမလို့သာခုမြားဟူကြတော့အိန္ဒရိယပရောပရိယတိညာဘာညာအိန္ဒရိယပရောပရိယတိညာဆိုတာတတ္တဝါတို့ရဲ့အိန္ဒရေအနုအယင်ပြီးတဲ့ညာဘာညာတော့အိန္ဒြေအနုအယင်ဆိုတာအိန္ဒြေဘယ်နှပါးရှိတယ်ကြားဘူးတော့ကဲဘယ်နှပါးအောင်ညာခြောက်ပါဟုတ်ပြီတဲ့ခိုက်တယ်မောင်မကြည့်တော့ဘွေးတော့မတူဘူးကွာဟိုဘုရားတော်မုံမကားနဲ့တွေ့နော်ကိုတော်လေးဘွေးမတူတယ်ပါဘူးလားဟဲ့ကိုတော်လေးဘွဲ့ပါဦးလားဘွဲ့ကြည့်ရမုံွားလေကိုတော်လေးပါဦးလားဩဩရံဘွဲ့ပါလားကိုတော်လေးပါတယ်ဘွဲ့ဘူးကိုဘွဲ့တော့မသိဘူးဘယ်လိုနန္ဒမေတာကိုင်ကိုတော့မေးမယ်ဗျာအိမ်ဒီဘက်ပါတမားပါအေးว่าพอดไปกันไอ้ฤดี22บาชื่อเป็นบาแล้วไอ้ฤดี22บาชื่อเนาะตบซี้ไปมาเนาะเป็นบาแล้ว22บาอกုံลงแท้ๆวินน่ะเว้ยเนาะไอ้ฤดี22บาเนี่ยก็พุ่งนี่โดดีมาပြောมาก็တော့မြတ်စွာဘုရားသိတယ်อนุอยิသိတယ်ညာကตัฏฐိန္ဒရေวิยริยိန္ဒရေตัฏฐိန္ဒရေပြီးတော့သမာဓိန္ဒရေပြီးတော့ပိဉ္စိန္ဒရေဘယ်ထက်မှာပါကဲနာတမိတာဘယ်ထက်ပါသမုတ်စီပိုင်းတော့ဟုတ်ပြီဘယ်အခါနဲ့မှာပါတော့ဘောဓိပက္ခိယ138ပါးထဲမှာပါတယ်ဘယ်ထက်ပါဘောဓိပက္ခိယ138ဘောဓိဆိုတာမဉ္ဇဏ်ဘုံညာနော်ဘောဓိရပါတော့မဉ္ဇဏ်ဘုံညာပက္ခိယကပက္ခာဤအသင်းဝင်နဲ့ဗျမဉ္ဉာဏ်ပူညာရဲ့ပါတော့အသင်းဝင်ဟာဒီအိန္ဒြေဘယ်နှပါးခုနပြော၅ပါးဘယ်နှပါးတော့တတ္တိန္ဒြေယုံကြည်မှုသဒ္ဓတရားရဲ့အိန္ဒြေနော်တတ္တိန္ဒြေဆိုတာသဒ္ဓတရားဟုတ်လားတတ္တိန္ဒြေဝီရတိအိန္ဒြေတတ္တိန္ဒြေသမာဓိန္ဒြေပိဉ္စိန္ဒြေဆိုတော့အိန္ဒြေဘယ်နှပါးငါးပါးဘိုးဘယ်နှပါးတော့ငါးပါးတတ္ထဗလံဝရတိယဗလံတတိဗလံသမာတိဗလံဘောဓိတက္ကိယတရားဘယ်နှပါးတော့38ပါးပိဋကသုံးပုံလုံးအဲ့ဒါအကုန်ဆုံးရင်38ပါးနဲ့7ပါးနဲ့3ပါးပဲရှိတယ်ဗျာဘယ်နှပါးတော့30ပိဋကသုံးပုံကိုအကျဉ်းချုပ်ရင်ဘောဓိတက္ကိယတရားဘယ်နှပါးတော့38ပါးနောက်တကသစင်ချလိုက်တယ်7ပါးနောက်တကသစင်ချလိုက်တယ်ပါတော့3ပါး7ပါးမဲ့ကြီး7ပါး7ပါးကပါတော့ကဲ3ပါးကပါတော့ကြာဒါကပြောစောအဲ့ဟိုတကောက်နေဟောသီလသမာဓိပညာပါတော့သီလသမာဓိပညာဟောသူကအကုန်ပြည့်စုံတာပြောရတာပေါ့လေ
ဟုတ်လားအဲ့တော့အိန္ဒတိဘယ်နှပါတော့ငါပါအဲ့ဒီအိန္ဒတိအနုအရင်ကိုသိရဉာဏ်ကိုဘာညာခေါ်လို့အိန္ဒတိယပရောပရိယတိဉာဏ်ဘာညာလို့အိန္ဒတိယပရောပရိယတိဉာဏ်တတဝါတို့ရဲ့အိန္ဒတိအနုအရင်ကိုဘာလို့သိတဲ့ဉာဏ်ဟောနောက်တကဘယ်နှခုရောက်တော့ခန္ဓာခုမြာဇာနာတိတန်တိလိဋ္ဌာဝေါဒါနာဝုဌာနာညာနာတို့တို့လေးရနော်ညာပါလို့ပြောတော့ဇန်တရားတို့ရဲ့ညှဉ်းနှွမ်းခြင်းဒါလည်းလို့ဇန်တရားတို့ရဲ့ညှဉ်းနှွမ်းခြင်းဖြူစင်ခြင်းထမြောက်ခြင်းသိတဲ့ညာဘာညာလဲတော့ဇန်တရားတို့ရဲ့ညှဉ်းနှွမ်းခြင်းဖြူစင်ခြင်းထမြောက်ခြင်းကိုသိတဲ့ညာညှဉ်းနှွမ်းနာကတန်ကိလိဋ္ဌာဖြူစင်နာဝေါဒါနာဟောနောက်ကထမြောက်တာကဝုဌာနာတဲ့တွဲတာဟောဇာနာတိဆိုတာဇာနာအာတိဟုတ်လားအဲဇန်နှစ်ပိုင်းဆံရမှာညှဉ်းနှွမ်းခြင်းဖြူစင်ခြင်းထမြောက်ခြင်းကဘာလို့သိတယ်ဘာလို့ညာဇံပိုင်းဆိုင်ရာတော့ကဲ့နောက်တစ်ခါဘယ်နှခုမြောက်တော့ဗျာရှစ်ခုမြောက်ကြတော့ပုပ္ပေနိဝါဒာနုတ္တိညာဘာညာတော့ပုပ္ပေနိဝါဒာနိနုတ်ပုပ္ပေနိဝါဒာနုတ္တိညာရှစ်ကနေခုနေခုပဲတဲ့ဘဝတွေကိုပါတော့သိတဲ့ညာနောက်တစ်ခါဘယ်နှခုမြောက်တော့ကိုခုမြောက်ကြတော့စုတုပါဒညာဘာညာတော့สุตุปาฏญาณဆိုတာตัตตวะတို့ရဲ့ปฏิตาสุติစိတ်ปฏิตาတိစိတ်ကိုသိတဲ့ညာตัตตวะတို့ရဲ့ဘာလို့ปฏิตาတိစိတ်สุติစိတ်ปฏิตาတိစိတ်ကိုဘာလို့သိတဲ့ညာဟောမြတ်စွာဘုရားဆိုရင်အခုတရားနာတဲ့ပုဂ္ဂိုလ်တွေဘယ်စိတ်နဲ့ปฏิตาနေနေခဲ့လဲဟုတ်လားဘယ်စိတ်နဲ့สุติစိတ်ကြမှာဘုရားသိဘူးလားသိတယ်ဟောတာတာလည်းအဲ့ဘယ်ဟောတာတာနော်အေးအဲ့ဒါကြောင့်မို့လို့ကိုယ်ကိုမြောက်ကြတော့ပဋိသင်္ဍေနဲ့သုတိစိတ်ကိုပါတော့သိတဲ့ညာဆယ်ခုမြောက်ကြတော့အာတဝေခယညာဘာညာတော့ကိလေသာအတော်တွေကုန်ပြီကုန်တဲ့ညာကဲဘယ်နှပါတော့ကဲဆယ်ပါးပြီးဓမ္မရရတော့ပါပဲရှင်းလဲဆက်လို့လည်းမရတော့ဟုတ်ကလားဘယ်နာမှာထားပြတယ်တော့ပြောအလေမှတ်မိတာတဝါပြောလို့တော်တော်တယ်နော်၄၅၆ရဲ့ခုနှစ်ကဟောမယ်ဆိုရင်တော့ဘယ်နဲ့လဲအဲဒါကြောင့်မလို့ဘုန်းကြီးတို့တကင်းကျင်းတာနော်ဒါကြောင့်ယောဂီဘုရားတော်ကိုဟိုယူဆဘုံညာလေးပြောခဲ့တယ်နော်ပရိယတိနေကဆိုရင်ဘယ်လိုပြောခဲ့တော့ကာခဏခဏပြောခဲ့တာနော်ပရိယတိနေကဆိုရင်ကျဲခြင်းတလောက်ကျဲကျဲလေးကောင်းလေးအခုတရားဟောတာဘာနေတော့ပရိယတိနေတော့ဟောပฏิပတိနေကဆိုရင်ဘယ်လိုပြောတော့ကျင်းကျင်းတလောက်ကျင်းခုကျင်းတာတာပြတ်တာပဲရှိတယ်လေဘာလို့ဒီတက်ဘာရှိသေးတော့ဒီတက်ကြည့်အောင်လားကြည့်တယ်လားကြည့်ရင်တော့နိဗ္ဗာန်ပဲရှိတော့ဟုတ်တယ်မလားအေးမဖြစ်မပြတ်တဲ့ပါတော့နိဗ္ဗာန်ပဲရှိတယ်သုံးသပ်ပေတော့အပြည့်ကြီးဆုံးတာမို့လားကိုင်းဒါကြောင့်မို့လို့ပရိယတိနေကဆိုရင်ပြောကျဲခြင်းတလောက်ကျဲကျဲလေးကောင်းလေးဟုတ်တယ်မလားဟောပฏิပတိနေဆိုပြီးတော့လုပ်ငန်းတွေမှာလုပ်ငန်းတွေဝင်နေဝင်နေအခါကျတော့ဘယ်လိုပြောတော့ကျင်းနိုင်တလောက်ကျင်းကျင်းလေညံညံကျင်းလေပေါ့ဗျာဟုတ်တယ်မလားဒါပရိယတိနဲ့နော်ဘူးလည်းပဲဘုန်းကြီးအကြာကြီးဟောမှာမို့လို့ခါတဲ့သိသလားပေါ့လေကိုယ်စွမ်းနေတော့ကိုပြောပြတာနော်ညံညံပြောလိုက်ပြီးသားပဲဟုတ်တယ်မလားကဲဒီကနေ့ဒီမှာပဲတလာတာနော်နောက်ဘုန်းကြီးတော်ဝင်ကြတဲ့စီကြထပ်ပြောပါဘုန်းကြီးဘုန်းကြီးတော်ဝင်ရကြတယ်လားသိပါဘူးဘယ်မှာမသွားတဲ့လူဆိုချီတိုင်းချီမိနေတူပါ့။က
ไก่เมตตาเลยปูอ๋อเนาะไก่โซสัจจวะลาอนันดาสัจจวะลาอนันดากะบาอนันดาตัตตวะอนันดาโตติโกสิณนะพยาจัมมาจะละเยโกสิณนะพยาฉันตาจะละเยมิมิโรขันธาวงโกเตสงตะหาย่วยสองနိုင်จะบาสิอตวินยากิเลสาฤโกอเมโปยอคาอองနိုင်จะบาสิญิเรนิพพานนิพพานโซเรฉันตะญาติโกမလွဲမသွေဆိုင်ရောက်တော်မူနိုင်ကြပါစေကိုတတိသာဓုသာဓုသာဓုအာလုံးတော်တရားနာပရိသတ်ပေါင်းသူတော်ကောင်းတို့နဲ့တကားလူနဲ့ဗျာမာတ္တဝါတွေကိုစိတ်နှဖျားဖေးရန်ကြွား၍ပူဇော်ကင်းရှင်းကျမ်းမာခြင်းချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေ။